ကျွန်တော်တို့ရန်ကုန်စတော့ချင်းကဖွင့်လက်တဲ့အဲစတော့ဈေးကွက်အခြေခံတင်နာ online stand နဲ့တင်တဲ့ဒီတင်နာလေးရဆိုရင်အခုဆိုရင်တော့သတင်းပတ်၅ပတ်ပြည့်မြောက်ခဲ့ပြီဖြစ်ပါတယ်အဲ့တော့ဒီသတင်းပတ်၅ပတ်အတွင်းမှာတယောက်တင်ကြခဲ့တဲ့တင်နာသားရဲ့အနေနဲ့စတော့ဈေးကွက်ဆိုင်ရာအခြေခံဘူတုဒ္ဒရလည်းကျွန်တော်တို့အတင်းတင်းရရှိသွားမယ်လို့ယုံကြည်ပါတယ်အဲ့တော့အခြေခံဘူတုဒ္ဒရရရှိသွားပြီးတော့ဒီကနေတဆင့်ဒီတဲ့ဒီအဆင့်မြင့်တဲ့စနစ်တွေကိုဆက်လက်ပြီးတော့လေ့လာသွားကြမယ်လို့လည်းကျွန်တော်ယုံကြည်ပါတယ်အဲ့တော့ရန်ကုန်စတော့အချင်းရဲ့ managing director နဲ့ director ဖွဲ့ကိုသားကျွန်တော်ပြောကြားစာရှိပါတယ်အဲ့တော့အခုလို covid ကာလဖြစ်နေတဲ့အချိန်အတွင်းမှာကျွန်တော်တို့ဒီရန်ကုန်စတော့အချင်းရဲ့ဒီအများပြည်သူပညာရေးပေးအစီအစဉ်တွေကိုဆင်ဆက်မပြတ်ဆောင်ရွက်နိုင်အောင် online နဲ့တင် जा ပို့ကြဖို့ခွင့်ပြုပေးခဲ့တဲ့မြန်မာနိုင်ငံငွေချေးသက်သေလက်မှတ်ကော်မရှင်နဲ့ဒီကော်မရှင်အဖွဲ့ဝင်တွေအားလုံးကိုလည်းကျေးဇူးတင်ပါတယ်ဒီ store chain ကိုဒီတင်နှောင်းကိုလာရောက်ပြီးတော့ပို့ချပေးတဲ့ဒီရန်ကုန် store chain ကဆရာတွေရောပြင်ပဆရာတွေအားလုံးကိုရောအထူးကျေးဇူးတင်ရှိကြောင်းကျွန်တော်အနေနဲ့ပြောကြလိုပါတယ်။ယခုဖွင့်လှစ်ခဲ့တဲ့ဒီ online သင်ခန်းကိုကျွန်တော်တို့ရန်ကုန်မြို့စင်တာမကဒီမြန်မာနိုင်ငံအနေနဲ့အရေးအမှရှိတဲ့လူတွေအားလုံးဒါအပြင်ကိုဒီနိုင်ငံခြားဒီနိုင်ငံအသီးသီးမှရှိတဲ့လူတွေလည်းစိတ်ပါဝင်စားစာနဲ့စီးရင်ပေးပြီးတော့တက်ရောက်ကြတာတွေ့ရှိရတော့ကျွန်တော်အနေနဲ့အများကြီးပဲဝင်တာကုန်မိပါတယ်။ဟိုဒီတင်နှောင်းကိုကျွန်တော်တို့တတ်မှတ်ထားတဲ့ဒီ capacity အပြင်ကိုဒီထပ်ပြီးတော့ဒီကျွန်တော်တို့လက်ခံနိုင်တဲ့အရေးအတွက်တဲ့ကြော်ပြီးတော့စီးရင်ပေးကြရတဲ့လည်းကျွန်တော်အနေနဲ့ဝမ်းသာပါတယ်။အဲ့တော့ဒီတင်နှောင်းအပတ်စဉ်တက်မှာမတက်ရောက်လိုက်ရတဲ့သူတွေအတွက်လည်းကျွန်တော်လာမယ့် August လကုန်မှာနောက်ထပ်ဒီ online တင်နှောင်းတစ်ခုကိုထပ်မှန်ပြီးတော့ဒီပို့ချသွားမယ်ဆိုတဲ့အကြောင်းလေးတော့တင်ကောင်းပါလို့ပါတယ်။အဲ့တော့ကျွန်တော်တို့ကဆိုရင်ဒီလိုဒီ store ဈေးကွက်အခြေခံတင်နှောင်းကို2016တည်းစတင်ပြီးတော့ပို့ချခဲ့တာဖြစ်ပါတယ်အခုဆိုရင်တော့ဒီကျွန်တော်တို့တင်နှောင်းအပတ်စဉ်6အထိကျွန်တော်တို့ပြီးမြောက်သွားပြီဖြစ်ပါတယ်အခု online တင်နှောင်းကတော့အပတ်စဉ်1ကိုကျွန်တော်တို့တော့စတင်ဖွင့်လက်ခဲ့တာဖြစ်ပါတယ်ဒီ online တင်နှောင်းကိုတော့ဆက်လက်ပြီးတော့ကျွန်တော်ဆက်လက်ပြီးတော့ကျွန်တော်ပို့ချသွားမှာဖြစ်ပါတယ်အဲ့တော့ဒီ online တင်နှောင်းကနေပြီးတော့ရရှိလာတဲ့ဒီအခြေခံဘူးတုဒ္ဒရကိုလည်းဆက်လက်ပြီးတော့ကျွန်တော်တို့လေ့လာစီးပူးနိုင်အောင်လို့ကျွန်တော်တို့ဒီအဆင့်မြင့်တင်နှောင်းadvance course ကိုလည်းကျွန်တော်ဆက်လက်ပြီးတော့ပို့ချသွားမှာဖြစ်တယ်ဆိုတဲ့အကြောင်းလေးကိုလည်းတင်ကောင်းပါလို့ပါတယ်အဲ့တော့အခုလိုရန်ကုန် store ချင်းရဲ့အခြေခံတင်နာဒီ online snack ကနေပြီးတော့ဒီတင်ကြောင်းတက်ရောက်ပြီးတော့ဒီလေ့လာသင်ယူရတဲ့တင်နန်းသားတွေအားလုံးကိုလည်းကျွန်တော်အနေနဲ့ဝမ်းမြောက်ဂုဏ်ယူပါတယ်အဲ့တော့ဒီ covid-19 ကပ္ပကယောဂါဘေးအန္တရာယ်နေပြီးတော့လည်းတင်နန်းသားအားလုံးကင်းဝေးကြပါစေစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့လည်းပြေဆုံးကြပါစေအနိုင်ကင်းကြပါစေလို့ဆုတောင်းရင်းနဲ့ကျွန်တော်ရဲ့ဒီclosing space ကိုဒီမှာရင်ဒီကုန်းချုပ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်